ကိုနေ့စဉ်စားနေတဲ့အကောင့်တွေအားမှာမဖြစ်လို့စားနေတာဒီလူလေးတရဝါလေးတွေတိတိလေးတွေကူကူလေးတွေစားလို့လည်းပြဿနာထဲမှာပါမှလည်းဝါလည်းဝါတော့ရတာမရှိဘူးအကောင့်တိတိမမွားလေးလည်းမစားမဲ့ကမောဒါစားဖို့မွေးလာတာဒီစားဖို့မွေးသူများရဲ့စားချက်ဖို့ကိုမစားဥမာလေဒါဟိုတမင်တက်တက်လောက်ယူတော့မရှိပါဘူးအေဂျင့်နဲ့ဆိုရလေလေဒီသူများတွေကတတ်မှတ်ကြတာပါခုခုကိုတော့အေဂျင့်နဲ့လည်းအေဂျင့်နဲ့လည်းမထင်ဘူးဒါပေမဲ့ကိုကတော့နေကိုနေတဲ့အတိုင်းပဲနေတာပါတော့ပြတရားဖျားတရားလောက်လောက်တဲ့အခါကျတော့ကြာတော့ဘာဖြစ်လဲဆိုစိတ်ကနေပူစင်ရာရှိတယ်သိပ်ပြီးမပူဘူးတော့ကြောင်းကြစရာရှိတယ်ကြောင်းကြတာသိပ်မရှိတော့ဘူးခုနကပေါ့နော်ဖြစ်တာဖြစ်တာကိုလက်ခံနိုင်တယ်ခုဖြစ်မယ်ဥမာတို့မိကတ်စင်ပြီးလောက်တယ်ဆိုရင်ဥမာတို့ကတဲ့ငယ်တဲ့အချိန်မှာဖြစ်ခဲ့တယ်။တရားဟောတဲ့အချိန်ကြီးလာရင်တော့ပြတ်ပါပါ။ဖြစ်တာနဲ့ပြတ်တာဖြစ်ပြီးရင်ပြတ်မယ်ဖြစ်ပြီးပြတ်ဘယ်ရမလို့လို့ပဲ။ဥပမာခန္ဓာကိုယ်ကဝေဒနာတစ်ခုရှိတာဒီမှာဖြစ်ပြီးရင်အဲ့ဝေဒနာလေးလေးကြာကြာမနေပြီးပြောက်သွားတာပြတ်သွားတာ။အဲ့လိုပဲပေါ့နော်။အရာရာမှာပေါ့နော်ဖြစ်ပြီးရင်ပြတ်မယ်ဆိုတော့ဒီမှာဉာဏ်နဲ့စိတ်ထဲမှာထားပါတယ်။တခြားဘုပဲကိုကြုံလာတဲ့ဟာကိုဖြစ်ပြက်ကိုလက်ခံနိုင်လို့ပဲလားမသိဘူး။ဥပမာစိတ်လေးချမ်းသာရရပါတယ်။ဥပမာတောကအာလုံးနဲ့တိတ်ပြီးတော့တွေးပါဦး။ဥပမာဒီပြောထိတ်ထာယုံလည်းတိတ်မကြည့်ပါဘူးခုနကဟိုပါဇက်ကယုံရင်းကြမ်းနာဆိုတာထွက်မရဘူးခင်ယူထားပါတယ်ဆဲဆိုတာရောလို့ပေါ့နော်ရိုင်းပြတဲ့စကားတွေမပြောမရဘူးယူထားပါတယ်နောက်သူတပားကိုအတင်းမဆိုမရဘူးယူထားပါတယ်ဥမာလေသူတပားကလို့အပြစ်ပြောမင်းချက်ချင်းကိုဝှက်ပြန်တယ်ငငယ်ကတော့ပြောတော့ကိုကဘာဖြစ်နေလဲပေါ့မင်းသူချီတော့ချီတော့ချီတော့ချွတ်တော့ဖြစ်နေတယ်အဲ့တော့ကြောက်ကိုချီတော့နာတော့အဲ့လိုချက်ချင်းတုံ့ပြန်တဲ့ဝက်ကဖြစ်တယ်လို့နှုတ်လေအများဆောင်ဟုတ်တော့စိတ်ကတခါတွေဖြစ်ရင်တော့မှအဲ့ဒီဟာလေသူများကိုစိတ်လေးနဲ့ဝယ်ခါကြရင်ပါဇက်ကမဖြစ်ဘူးကစိတ်ကိုပါထိန်ရတာသမီးစိတ်ကလည်းရမ်းထိန်ရစိတ်ကလေးသူများလေးတို့တခုလို့လို့ပြောလိုက်ပြီအဲ့ကိုကလေကိုဘဝကိုဖြစ်လိုက်တဲ့အာယုံကကိုစိတ်ကမှာကိုရဲ့ခန္ဓာကိုယ်မှာဖြစ်လာအဲ့လိုဖြစ်ပြက်ကချက်ချင်းကိုယ်ရှိရောက်တာ ਨੇ တော့ဟိုကတော့နောက်ဘဝဝက်ကနောက်ဘဝမဆိုင်ဘူးဆိုတော့အဲ့ပြဿနာတွေကသူများကိုကဲ့ရင်တော့ချက်ချင်းဖြစ်တယ်အဲ့တော့မကဲ့ရမီးရဲ့မဟုတ်မကဲ့မီအောင်နေတယ်အဲ့တော့ဟိုပါပေါ့မကျူးလွန်မီအောင်နေခုနကပရုသဝါစာလည်းမပြောမီအောင်နေဒီခါလေးတော့လည်းစိတ်လွတ်လပ်တော့လည်းပြောတော့ပြောမီတာပေါ့ဒါပေမဲ့အရင်ကြီးရွရွမမရင်းရင်းဆန်းဆန်းနဲ့မထွက်မီအောင်နေပြီးပါတယ်အဲ့ဒါတော့ထိမ့်သိမ့်တာပေါ့နော်ကိုကကြီးတယ်ဆိုတာလည်းခုနပေါ့ဟိုငင်းကြမ်းတယ်ဆိုသူများရဲ့ထင်ငင်းကြမ်းတာပါခုကိုတော့ကိုငင်းကြမ်းအောင်လုပ်ယူတာမရှိဘူးကိုဒီလိုနာကယကံစီကံမလို့ရတယ်ချိန်နေဟိုငငယ်တော့ဆိုရင်ဟိုအကောင်ဘလောင်နေတတ်တာဒီခုဒီအသက်30နောက်ပိုင်းမှာဒီအကောင်ဘလောင်နေမတတ်မိအောင်ယူထားတယ်အကောင်ဘလောင်မတတ်မိအထီမင်းတတ်မိအောင်တတ်လို့ဝိဇ္ဇေတတ်တယ်လေသူတို့ရဲ့သရဝအသက်ရှိတာဆိုအဲ့ဒါလေးသိထားတယ်တော့လေထူးဆန်းဆန်းလေးအသားလေးတွေဟိုသာကလေးတို့ဘောက်ကွာပြည့်လို့လို့သူစားအကောင်ကိုစားကိုနေ့စဉ်စားနေတဲ့အကောင်ကတော့မဖြစ်လို့စားနေဒီလူလေးတရဝါလေးတွေတိတိလေးတွေကူကူလေးတွေစားလို့လည်းပြဿနာထဲမှာပါမှလည်းဝါလည်းဝါတော့ရတာမရှိဘူးအကောင်တိတိမမွားလေးလည်းမစားမဲ့ကမောဒါစားဖို့မွေးလာတာဒီစားဖို့မွေးသူများရဲ့စားချက်ပေါ့ကိုကမစားဘူးပြောလို့ပေါ့အဲ့လိုဒါဖောင်ဆိုမစားတော့ခုနအခုနောက်အသက်ကြီးမှဖြစ်တာမေတ္တာတုံ့ပြန်ရည်ဖြစ်တယ်မေတ္တာတုံ့ပြန်ရည်မေတ္တာတုံ့ရဲ့အထိပ္ပယ်လေးကောင်းမွန်းလူတွေအားလုံးငြိမ်းချမ်းပါစေပေါ့လို့အားလုံးအဆင်ပြေကြပါစေကိုယ်စိတ်ကချမ်းသာနေဒုက္ခနဲ့ပြည့်စုံကြပါစေငါချမ်းမြေစာဤသို့ချမ်းမြေစာများထားနိုင်နေတော့တော့ခုနပေါ့နော်မကောင်းတဲ့အမြတ်တွေမမြတ်မဲ့ဘူးတော့ကောင်းစွာသုံးမွန်းညာပြုနိုင်နေလူကြီးမိဘဒီဆုံဆုံးမရှိလူကြီးတွေဆုံဆုံးမတဲ့ခုနစကားကိုနားထောင်မကောင်းတဲ့လူတွေလောက်ရဘူးတော့ခုနနော်မကောင်းသောခြင်းကောင်းသောဒီလိုပါအောင်ရံမြင့်စွာကယုံရင်ကြံ့နေတာဟာမလောက်ရဘူးညမေတ္တာတုတ်တာညမေတ္တာတုတ်ယူနေယူနေမှာအတိတ်တွေကိုနားလည်လာတယ်စင်ញင်လာနိုင်တဲ့အတွက်ကိုကလေမေတ္တာတစ်ခုဖြစ်မေတ္တာတုတ်ပြီးတော့ကိုကမေတ္တာပို့လိုက်ပါတယ်အဲ့ဒီမေတ္တာလေးချက်မယ်တုတ်ပြန်တဲ့မေတ္တာကိုရတယ်ကိုကဟုတ်ဝါသနာပါပါတယ်သမီးရဲ့ဘေးရင်နာကိုကလေကိုကခုချိန်ကျတော့ဘေးရင်ကရှေ့ဆက်မိလိုက်ရင်ဘာမေးရတာဆိုဘာလဲဆိုငငယ်တော့တော့မေးတော့ပေါ့နော်ဟုတ်ပါပေါ့ပြီးပါတယ်ဒီတောင်းမိပြီးတယ်ငယ်တော့စီးပွားရေးအကြောင်းချမ်းမိုင်အကြောင်းပေါ့အခုကြည့်လာတဲ့ခါကျတော့ချမ်းမိုင်အကြောင်းပဲပြီးပါတယ်အခါကိုမချမ်းမိုင်မှာဖြစ်နေကိုဘာလို့ရမလဲပေါ့နော်ကိုခုကဥမာတော့ခုဆိုရင်အညံ့ထဲမှာရှိတယ်ချမ်းမိုင်အညံ့ထဲမှာရှိတယ်ချမ်းမိုင်အညံ့ပြီးဖျားကြတယ်ရာဘာလို့ရမလဲအဲ့ဒါပဲဖျားကြတယ်ရာပဲယူပါတယ်မှာဘယ်တော့မှပန်းထူလိုက်ပါဒါလည်းပန်းထူလိုက်တယ်ရေလူလိုက်တယ်ဆိုကိုချမ်းမာတာပဲလေကိုတွေ့လဲခုနချမ်းမိုင်နဲ့ပြည့်စုံတယ်ကိုယူစားတယ်
ကုသိုလ်လေးရပါတယ်အရာရေရာတွေလောက်ပါတယ်ရင်းပါတယ်ပြည်ရေရာဒါမရှိလို့ပြောလို့မရဘူးမဟာပေါင်းနဲ့ပဲတွက်တွက်ခုနကတိုင်မဲထူထူခုနကစနကဟော်ကိန်းနဲ့ပဲတွက်တွက်ဘယ်လိုပဲတွက်တွက်ခုနကဘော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 ဟိုပါလေအကောင်းကြီးနေအစိုးလေးနေပေါ့နော်ခုနလိုပေါ့ဥမာတို့ရှိတဲ့ရတော့အလာရအရတော့လာဘောအလာပေါ့ဒိဏပရဏဒုက္ခဒုက္ခဆိုလူမဆောင်းလေးအကောင်းလေးနေအစိုးလေးနေရှိတယ်အဲ့ဒါလေယုံပါတယ်တကယ်လဲအဲ့တိုင်းမှချကြည့်လိုက်ရင်တကယ်လဲဖြစ်တယ်တကယ်လဲဖြစ်တယ်သူများရောမသိဘူးကိုရတကယ်ပဲငါဆိုးတဲ့ရောက်နေတယ်ငါတော့ဆိုးနေတာဆိုနေဒါတွေဒီအစိုးလေးနေထဲမှာရှိအကောင်းလေးနေဆိုတကယ်ကောင်းတယ်ဒီခရီးယာကြီးသွားအမယ်ခရီးဥမာဇနကဟောကိလို့တင်မောပြတဲ့ဒီထွက်ပြက်အဲ့လဲလို့ဆိုဒီထွက်ပြက်ဟုတ်တယ်ထွက်ဆိုထွက်လိုက်ရတာခရီးတွေပြက်ဆိုဟုတ်တယ်အဲ့ပြက်တယ်ပြက်တဲ့ချင်းလေးပဲဒီထွက်ပြက်တဲ့ချင်းကပဲဆိုတဲ့2019 20 21အားပြက်ပြက်မှာပေါ့ဒီဟာလဲကိုဗစ်ကလည်းဖြစ်နေတော့ဒါပြက်ထဲရောက်တာလေတကယ်လဲအဲ့ချင်းကပြက်ဒဇနကဟောကင်းရဲ့ပြက်ထဲမှာပဲအဲ့တော့ယုံပါတယ်ဘယ်နည်းရရဘုရားရရလည်းယုံတယ်တခြားဟိုလေဟိုဒီဟိုဘာလေးညာတွေထူးထူးရရတော့မလုပ်ပါဘူးဟာခုနလေးပေါ့ဘုရားရရလေးလို့ပါတယ်လေလေတက်နေတာစိတ်ဤခုနပေါ့เนาะအသက်ကြီးလာတော့ပါအရေးကြီးတော့ဂျမားကြီးပဲအရေးကြီးတယ်ဂျမားကြီးတို့ပဲဆူတောင်းနာတို့ညတာချင်တယ်တို့ပါဆောင်းနေတဲ့ဆောင်းနာရှိပါတယ်ဆောင်းနေလဲခုနပေါ့เนาะဥမာတို့အရင်ကိုယ်ရယ်ဖုံးသွားလို့ဆောင်းနေတွေပေးထားတယ်အဲ့ဒီဆောင်းနေတွေဆရာတော်ဖျားကြီးပေးတဲ့ဆောင်းနေတွေဆောင်းပါတယ်တမင်တက်တက်ပေါ်တဲ့ဆောင်းနေကိုဘယ်လောက်မဈေးကြီးကြီးပေးဝယ်ပြီးတော့လေဟာရီမွေးကိုဘယ်လောက်ပေးလိုက်ပါဆိုတော့ဥမာတို့တေချာအသက်ကြီးလာတဲ့အတွက်တော့နည်းနည်းနှိုင်းနှိုင်းချင်ချင်နေပေါ့เนาะဒီရီမွေးကိုဒီလိုပက်လိုက်လို့ဒီလိုပြီးသူရဲ့ကံဘယ်နာသွားထားမယ်လဲသူသူလုတ်ခဲ့တဲ့ကံရှိတယ်လေကိုလုတ်ခဲ့တဲ့ကံရှိတယ်နော်ကိုလုတ်ခဲ့တဲ့ကံကိုပေးကိုပြုတ်ခဲ့တဲ့ကုသိုလ်ရှိကံဖျားဟောတဲ့ထဲမှာကံပေးလာမှာဖြစ်မှာကံမရှိမရဘူးလေအဲ့တော့သူကဒီမွေးကိုဆွတ်လိုက်လို့ဒီဖျားနိုင်ထွန်းနိုင်ပတ်စံရဲ့အားကြီးဝင်နေမှာဆိုလဲကိုကလည်းချစ်နေပြီးတော့မှပတ်စံလည်းအားကြီးပေးဝယ်ရမယ်ဆိုတော့မဝယ်တော့ဘူးလေဟုတ်လားဖျားမှာကိုသူလူပြတာနဲ့အဲ့လိုပဲရှင်လိုက်ပါတယ်သူရွရွလူလူချူချူတော့မပြောပါဘုရားရည်ရတရားရည်တန်ခါရည်ဒါပဲတော့ပါတယ်ဆရာတော်ဘုရားတွေပြီးခဲ့တဲ့အစာမလည်းရှိပါတယ်ဟိုပါရွမြို့ပေါ့ဆရာတော်အဲ့ဆရာတော်ကလည်းဆုံးသွားပါပြီဟိုကကိုကိုနေရောပြကိုဗစ်နဲ့ဆုံးသွားတယ်အဲ့တော့ကိုကဒါပဲဆရာတော်ဘုရားလည်းခုနပေါ့နော်မလူဆိုင်နာတော့တန်ခါရတော့ဆရာတော်ခဲလည်းသူတိချင်းဆုံးမဖြစ်ဘဲဒီမှာနော်သိရင်ကိုပြောခဲ့မှာသူလည်းမပြောခဲ့နဲ့အဲ့တော့ဘုရားဟောတိုင်းပဲဘယ်နည်းတည်လဲဆိုတာမသိဘူးဘုရားဟောတရားဟောတော့အရှင်ကြီးဆုံးပါပဲအဲ့ဒါလည်းလက်ခံယူကြပါလို့ဥမာတော့သူတွေ့ခဲ့ဘူးလည်းတော့မရှိပါဘူးဒါကတော့ခုနကလောကမှာရှိတယ်ဆိုတော့ယူပါတယ်ဥမာမတွေ့ခဲ့ဘူးမယ်လည်းတွေ့ခဲ့ပြီးပဲရှိတယ်သူကကံမြင့်ရင်တွေ့ရတယ်လို့ကံနဲ့ရင်တွေ့ရတယ်ကိုယ်ကအလေလမှာရှိနေတာမြင်လည်းမမြင်နေလို့မျိုးတော့တွေ့လည်းမတွေ့ဘူးပဲဆောက်ရှောက်ပြီးရှိတယ်လို့ပြောတယ်သူကကိုယ်ကဆောက်ရှောက်လည်းကိုမမြင်ပါဘူးမမြင်ရပါဘူးကိုကအမလေးကိုရတီပါပါပဲနေ့စဉ်ဘုရားဝတ်ပြုနေတဲ့မေတ္တာပူရာလေးပဲရှိပါတယ်။ဟောမေတ္တာပူရာနဲ့ဆိုင်ပါလိမ့်မယ်။ဟိုမှာတော့နေ့စဉ်မေတ္တာပူမေတ္တာသူကြီးဆိုမေတ္တာပွားများနေတဲ့အတွက်ကိုကောင်းတာတွေပဲပြင်ရတယ်။အကောင်းကြီးကြီးကြတဲ့ခုနကတိုက်ပေါင်းနေတယ်။ဒါတော့ကိုမောင်လည်းအားပြချတဲ့ခုနကတိုင်းမျိုးကိုစိတ်ကချမ်းသာတဲ့ဒုက္ခနဲ့ပြည့်စုံကြပါဘူး။ဒီဆန္ဒတွေတော့ဆုနဲ့လုံးတွားတွေပြည့်စုံပါ။ဒီဘဉာဏ်စရဲ့ကင်းမြဲအာရုံကင်းကြပါစေလို့ဆုတောင်းပါပါတယ်။